မဲမြောက်မှာတိစောင်းနေတဲ့ပေလေဘက်ကိုမျက်နှာမူထားတဲ့ Civil Condo စီမံကိန်းဆောက်လုပ်ခွင့်ဟာမြေအပိုင်ဆိုင်မှုအခွန်ကိစ္စတွေပြည်ပြတ်မှတရားဝင်ပါမစ်ရရှိမယ်လို့သိရပါဗျ။စီမံကိန်းဆောက်လုပ်ခွင့်ကိုတိုင်းဒေသကြီးအစိုးရကမူအားဖြင့်ဆောက်လုပ်ခွင့်ပေးထားပြီးဖြစ်ပေမဲ့အဆိုပါကိစ္စတွေပြည်ပြတ်မှဆောက်လုပ်ခွင့်အတွက်တရားဝင်ပါမစ်ရရှိမယ်လို့သိရပါဗျ။ ပေမြိုကန်တာလမ်းမှာတည်ဆောက်နေတဲ့စီဗျူကွန်ဒိုစီမံကိန်းဟာမြို့တော်နိုင်ငံမှာပင်လယ်ဘက်ကိုမျက်နှာမူထားတဲ့ပထမဆုံးကွန်ဒိုစီမံကိန်းကြီးတစ်ခုဖြစ်ပြီးအဆိုပါစီမံကိန်းအတွက်အမိုက်စီကနေရင်းနှီးမြှုပ်နှံကွင်းဒေါ်လာ153သန်းခွင့်ပြုထားတယ်လို့သိရပါပါတယ်။ ရင်ဒီမြောင်းနှံခွင့်ကြာထားပေမဲ့ဆောက်လုပ်ခွင့်ရရှိဖို့စူပေါင်းမြေယာအဖြစ်ပြောင်းလဲတာအခေါ်ဦးစီးဌာနကိုပေးသွင်းဖို့ရှိတဲ့ငွေတွေကိုတွက်ချက်နေတာအဆရှိတာတွေကြန့်ရှိနေသေးပြီးအဲ့ဒီကိစ္စတွေပေးပြပါကတိုင်းဒေသကြီးအစိုးရကိုတင်ပြသွားရမယ်လို့သိရပါရယ်လက်ရှိဆောက်လုပ်ရေးလုပ်ငန်းဆောင်ရွက်နေတာကိုမြူအာဖြင့်ခွင့်ပြုထားပေမဲ့တိုင်းဒေသကြီးအစိုးရစီမံခန့်ခွဲမှုကော်မတီကခွင့်ပြုချက်ရရတယ်နဲ့စတင်တိစောက်ခွင့်တည်ယဝင်ရရှိမယ်လို့သိရပါရယ်အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီး၎င်းတို့ဆောင်ရွက်နေတာတွေကိုစီဗျူကွန်ဒိုစီမံကိန်းဒါရိုက်တာ ဥဟံထူအောင်ကအခုလိုပြောကြရခဲ့ပါတယ်။နောက်က residential အနေနဲ့ရတော့အခုကျွန်တော်တို့မြေယာပိုင်ဆိုင်မှုဂရန်ကိုစူပေါင်းမှိုင်မြေဖြစ်ကျွန်တော်တို့ပြောင်းနေပါတယ်။ဒီဟာပြောင်းပြီးသွားတယ်ဆိုရင်တော့ဒီစူပေါင်းမှိုင်မြေဖြစ်ပြောင်းပြီးပြီးဆိုတဲ့အကြောင်းရယ်နောက်တပ်ဆံရပြေးသွင်းရမယ့်အခွင့်အရေးကိုအားလုံးပြေးသွင်းပြီးဆိုတဲ့အချက်လက်တွေပြည့်စုံပြီးဆိုရင်တော့ကျွန်တော်တို့တိုင်တန်းဌာနကြီးအစိုးရအဖွဲ့ကိုကျွန်တော်တို့တင်ပြသွားမှာပါ။တင်ပြပြီးရတယ်ဆိုရင်တော့ကျွန်တော်တို့ဒီကွန်တိုနောက်က Facebook Page 1ကိုကျွန်တော်တို့အချိန်နဲ့တပြေးညီကျွန်တော်တို့ ที่ต่ําตัดท่าเรโปรเจค PDS อันนั้นเนี่ยตรวยมาปีเอาตีสอบตัวมาบาแล้วชื่ออนิถาก็เอ่อจรเราอนิงเนี่ยอโซยอนิงเนี่ยก็ต้านตาอีโซยอ่ะก็จรเราด่ามูบาเพิ่นควบอยู่ไปดาဖြစ်แต่ด้วยส่งโรงงานนี่ก็รอหูแล้วชื่ออนิถาส่งโรงควญยาชิနေดาบ่ damage เตียวแหวนปาเมจี้อนิงเนี่ยก็จรเราดีเมียยาเปียงเลโบกิษา ళి ตะคู่เจียน ళి ดาบ่อะดิဥษา ళి ကိုจรเราแล้วชื่อเฉิงเตะตะพีนีบีซีอองลูกซောင်းยันနေบา စူဝါစီမန်ကိမ်းမှာရှော့ဟောက်စ်တွေအဆင့်မြင့်လူနေကွန်ဒိုတိုက်ခန်းတွေကစားကွင်းတွေလမ်းလျှောက်ဈေးတွေပန်းခြံရေကူးကန်စျေးဝယ်ရေးစင်တာ shopping center နဲ့လူသုံးကုန်စားသောက်ကုန်တွေအဆရှိရာတွေတနေရာတည်းမှာအပြည့်ရရှိစေမဲ့အဆင့်မြင့်လူနေမှုစနစ်တွေကိုဖန်တီးသွားမယ်လို့သိရပါရတယ် လရှိမှစီဗင်ကွန်ဒိုကခွင့်ပြုချက်နဲ့ဆောက်လုပ်နေတဲ့အနောက်ဘက်မှာရှိတဲ့ကွန်ဒိုဆက်နှလုံးကိုလည်းတမကကာလာအတွဲအပြီးတိုင်ဆောင်ပေးမှာဖြစ်တယ်လို့သိရပါရယ်ဒေသခံလုပ်ငန်းရှင်တွေနဲ့မြန်မာနိုင်ငံနေရအနှံပြားကငွေကျတနိုင်သူတွေကโจတင်အခန်းမှယူထောက်မှုတွေရှိနေတယ်လို့မျိုးမှာပထမဆုံးကွန်ဒိုဖြစ်တဲ့အတွက်ဒေသခံတွေကလည်းစိတ်ဝင်စားမှုရှိနေကြတယ်လို့သိရပါရယ်စီဗျကွန်ဒိုစီမံကိန်းဟာ22ထပ်ကနေ32ထပ်အထိပါဝင်ပေအထက်မြင့်ကွန်ဒိုအဆောက်အုံဆက်နှလုံးပါဝင်ကမြေဧက28ဧကပေါ်မှာအ အကောင့်အထည်ပေါ်တိစောက်သွားမယ်လို့သိရပါရယ်ဒီစီမံကိန်းကိုရန်စီမြန်တရုတ်ကုမ္ပဏီနဲ့ပြည်ဖြိုးထုံးကုမ္ပဏီတို့ပူးပေါင်းအကောင့်အထည်ပေါ်မှာဖြစ်ပြီး EIA နဲ့ SIA ရဲ့အထည်ပြသူတွေကိုချပြဆောင်းရထားပြီးဖြစ်ရအခွန်ကိစ္စနဲ့စူပေါင်းမြန်ဟာပိုင်းဆိုင်မှုကိစ္စတွေကြန်ရှိနေသေးတယ်လို့သိရပါရယ်